ဒါဆိုရင်ဒီနေ့သင်ခန်းစာ auto send ပြုလုပ်နည်းသင်ခန်းစာဖြစ်ပါတယ် auto send ပြုလုပ်တဲ့သင်ခန်းစာဖြစ်တယ်ဒါဆိုရင်ဒီနေရာမှာ auto send ဆိုတာဒီကောင်လေးကို auto send ပြုလုပ်တယ်လို့ခေါ်တာပေါ့နော် auto send auto တက်တာပေါ့ home ကိုတော့မယ် home ကိုတော့မယ်ဇာတ်တော့ခုနဒီဘက်မှာဆွဲလာတဲ့ဇာတ်လို့ပေါ့နော်ကိုလိုချင်တဲ့ဇာတ်ပုံစံမျိုးကိုကြိုက်သလိုဆွဲလို့ရတယ်ဒီနေရာမှာဒါကတော့ auto send ပြုလုပ်နည်းကိုနမူနာတစ်ခုနဲ့အနေနဲ့ပြထားတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဟိုကအလုပ်သမားတယောက်အနေနဲ့နေပြီးတော့ဆဲဥမှာလာစားလေးတွေတွဲချင်တယ်ဆိုရင်ဒီလူတွေကတရက်မှာဘယ်လောက်ရပောင်း30တခါတည်းပေါင်းလိုက်တော့ဒီမှာဘာဖြစ်လဲလာစားထွက်တော့နော်အဲ့လိုမျိုးလေးလုပ်လို့ရတယ်ဒါကတော့အမှတ်အစင်းအနေနဲ့လုပ်ပြထားတာပါမောင်မောင်ဆိုတဲ့လူကမြန်မာစာဘယ်နှမရလဲအင်္ဂလိပ်စာ60သင်ရှာ50 chemistry 90 physics bio အဲ့ကောင်လေးတွေအကုန်လုံးကိုဘာလုပ်ထားတာလဲပေါင်းထားတာ auto send လုပ်ထားတာနော်390ခွန်လဲနော်အဲ့ကောင်လေးတွေကိုကိုကြီးတို့ကလက်တွေ့လုပ်ပြမယ်မောင်မောင်ဆိုတဲ့လူကတဲ့ဘယ်လောက်ရလဲဆိုတော့စီကနေပြီးတော့ဒီချီကို auto send နှိပ်လိုက်ပါဒါကြောင့်ဘယ်လောက်လဲအမှတ်ဘယ်လောက်လဲ390ခွန်လူရောက်1000ကိုဒီလိုမျိုးတစ်ခုချင်းလိုက်တွဲနေစရာမလိုဘူးလူရောက်1000ကိုဒီလိုမျိုးလိုက်တွဲနေစရာမလိုဘူးဒီမှာ2ယောက်ညီမလေးပါလို့လဲရိုင်းဒါဆိုရင်ဒီကောင်အကုန်လုံးကိုအကုဆွေးချလိုက်ဒါဆိုရင်အဖြေမရတော့ဘူးလားဒါဆိုရင် auto send ပြုလုပ်တာအဲ့ဒါကိုအဓိကဆိုလိုတာပေါ့နော်ဒီမှာနော်ဒါဆိုရင်ဘယ်သူဘယ်လောက်ရတဲ့အမှတ်ဘယ်သူဘယ်လောက်ရတဲ့အမှတ်နော်ပပဘယ်လောက်ရလဲအမှတ်နော်မရဘူးလားရပြီနော်ဒါဆိုရင်ဒီလောက်ပဲနော် auto send ကနော်